Yosa, Bodhinsa, Dhammensa, Tangensa, Taranangado, Sadari Ariyadesani, Tama Binyaya Patati, Yosa, Ajimu Gonda, Amu Gonda Midiga, Bodhinsa, Piyashin Guromya, Jigola Gong, Dhammensa diya domya gola gaun, Dangensa dangaro shimya baung gola gaun. Taranang go goya huye gado sika cha babi e. Tosa, Thupaya diya danga yadanamya domba abaung a go goya sika cha do. Amyu gaun da mi do di. Sadari Ariya Desani, Lebado Ariya Desadogo Tama Gonswa Binya Ya Binya Pien Padadi Dimian Nambabe E. Edo Mia Bouda, Dedana Mali Lashi Dine, Anyi Paya Amyasong Yadana Dia Amyasong Yadana Danga Amyasong Yadana Huswado. Yeranamya domba done adu dagwa. Sayada kinchi do shimpi domu do. Eka mahabandi da mogo siyarobiaji e nyando aji manyue. Shiku buzo pumyo mansho garoja yado banama kaumu kudo kansirana. Yeni yaku. Singapur nangan yao dama maunama myane sirana shimya su bongyue. Tayangade shichin miao, Tani damugo vipadanak, Tayasakambwe chimba ya nai, Ludan ya do dana kudu, Saunthin ya do dila kudu, Chia namada bwamya ato ado, Bawanamya kudu kan sirana abaundu chao, Mimiro aloshi a taunda a miano ado, Maumade amyani apyado neibando lagaun. Doka kadein inyin apyado neibando lagaun. Tatao nga yakile dado e. Chau ya nyin ya den apyado neibando lagaun. Mimiro ato sepyado vipadana nyandi. Layin myan swamme nyandu jizu byu yue. Nay Pando Myanmar Pulu and Nanja deep, she said. Get Damasuro Muro Mia Nyanikin, see that Damata Benigule. Mieta Bojim, Mieta, can you jim? Point late Jaya on number de Mieta Bome, number de Palome. Mita Bobi and the Chala Mita Diago, can you Yamala? Mita Yeta Bodia di Bule Puya be the Ketu, can lay can you diare no? Mita Pujaya own alone like Sujame Paya Gondo Paya Gondo Tanga Gondo do e. Anime mida do do jiao. Anime mida do do jiao. Yeni jua la. Yeni jua la. Tiana breda do ne. Tiana breda do ne. Adu de gua. Adu de gua. Alonso mia swa. Alonso mia swa. Tadawa do di. Tadawa do di. Beyan kadein. Beyan kadein. Kenyan jabazi. Chongjia kade, kinyin jabazi, sinye kade, kinyin jabazi, kusai naba, nyin chan jabazi, tachala mita pura, mita pupi yin palo yame, Mita kanyu niga tamyure la chao myo la. Tamyo tamyo gu uzen shi ga takhao taim beba me. Suiro myo ro mya na khao so yue mita diya gu kanyu bija ba.
ဖယားများစွာဖယားများစွာအမေတံအမေတံခံယူပါဤဖယားခံယူပါဤဖယားဖယားများစွာအမေတံခံယူပါဤဖယားဖယားများစွာအမေတံခံယူပါဤဖယားတရားများစွာအမေတံအမေတံခံယူပါဤဖယားခံယူပါဤဖယားတရားများစွာအမေတံခံယူပါဤဖယားတရားများစွာအမေတံခံယူပါဤဖယားသံဃာများစွာသံဃာများစွာအမေတံခံယူပါဤဖယားခံယူပါဤဖယားသံဃာများစွာအမေတံခံယူပါဤဖယားသံဃာများစွာအမေတံခံယူပါဤဖယားမိဘနှစ်ဖြာမိဘနှစ်ဖြာအမေတံအမေတံခံယူပါဤဖယားခံယူပါဤဖယားဆရာများစွာဆရာများစွာအမေတံအမေတံခံယူပါဤဖယားခံယူပါဤဖယားဆရာများစွာအမေတံခံယူပါဤဖယားဆရာများစွာအမေတံခံယူပါဤဖယားသူတော်ကောင်းများစွာအမေတံအမေတံခံယူပါဤဖယားခံယူပါဤဖယားသူတော်ကောင်းများစွာအမေတံခံယူပါဤဖယားသူတော်ကောင်းများစွာအမေတံခံယူပါဤဖယားဗုဒ္ဓတိနံဖယားအစရှိကုန်သောတပ္ပုရိသနံတပ္ပုရိသအမည်ရှိကြကုန်သောသူတော်ကောင်းတို့ဤမေတ္တာတိတလံကြည်ပွားတို့တဲ့ကြောင့်ဖြစ်သောမေတ္တာအေးဓာတ်ကိုလက်ထရကြကုန်သည်ဖြစ်၍ဒုမေတ္တရာချစ်ခင်စိတ်ကောင်းဝင်ကြကုန်သောသင်သူတော်စဉ်အပေါင်းတို့သည်ဒုက္ခချမ်းချမ်းသာသာဓမ္မတရားကိုသူနာထားကောင်းစွာမသွေနာယူတော်မူနိုင်ကြပါစေကုန်တတိယနေ့သာသနာတော်နှစ်2559ခုကောဇာတက္ကရေ1389ခုကဆုံလပြေကျော်ရှိရနေ့ညနေခင်းစည်းစာကာလစင်ကာပူနိုင်ငံရောက်ဓမ္မမောင်နှမများနှင့်စေရနာရှင်များစုပေါင်း၍ကျင်းပအပ်သော158ကြိမ်မြောက်တနိတာမုဂ္ဂဝိပဿနာတရားစခန်းပွဲကြီးဝယ်ကျေးဇူးတော်ရှင်အက္ကမဟာပန္တိတမုဂ္ဂဆရာတော်ဘုရားကြီးဤညံတော်ဂုံကျေးဇူးတော်ဥစဉ်ရဲ့ဆရာရင်းများဖြစ်ကြကုန်သောရန်ကုန်မြို့မုဂ္ဂဝိပဿနာအဖွဲ့ချုပ်ကြီး၏မဟာနာယက6ထက်ကြီးမဏိယရဏကျောင်းတက်ကြီးရဲ့ဦးသီးပရာဏပိတကနှစ်ပုံဆောင်ဗဒန္တပန္တိတ၏ညံတော်ဂုံကျေးဇူးတော်တို့နှင့်တာဂေတအောင်တုခပရိယတ္တိစာသင်တက်ကြီး၏ဦးသီးပရာဏဆရာတော်ဘုရားကြီး၏ညံတော်ဂုံကျေးဇူးတော်ဤကကုသိုလ်တရားဤကအကုသိုလ်တရားလို့ခွဲခြားစိတ်ဖြာဝေပန္တလာအောင်ပညာသင်ပေးခဲ့ကြတဲ့မုံရွာမြို့လေရီပါဠိတက္ကသိုလ်ပရိယတ္တိစာသင်တက်ကြီးမှပဌာနနာယကဆရာတော်ဘုရားကြီးမြတ်နှင့်စာချအကျော်ဆရာတော်များခရမ်းမြို့ကိုင်းကုန်းပါဠိတက္ကသိုလ်ပရိယတ္တိစာသင်တက်ကြီးမှပဒနာနာယကဆရာတော်ဘုရားကြီးမြတ်နှင့်စာချအကျော်ဆရာတော်များ
Chu chu du do, siya siya miya I gongji du do miya gu. Uthi ma pansin tha bi, jani jizu sa hoja me tiya doga. Lūdui sinza cha sure tiya pin, jizu sa hoja biwa me tiya doye name ga. Chu tiya dogu ma hoja mi, tiya bansin pido mu do tong loka chota shindo miya piya a. Namotata tong kao pin shikho cha bazu. Namo Tata Bhagavato Arahato Tama Tambo Tata Namo Tata Bhagavato Arahato Tama Tambo Tata Namo Tata Bhagavato Arahato Tama Tambo Tata Tadu, Tadu, Tadu. Tiya name belu bilai da. Senza dinne acche liri po, no? Dini sawain dinna male abhidama zaga leung liri ne udin nyami dhamya tenbya piro. A cool level, beer mother, a lone lady, near beer. Since I am a chill lady, Bolwin on Bobia. Buddha Payash and Guru Miajigaro, Leshi can be loot this on the yard. A take handaji boma, now we come, ye ma. To owna de doka desa, kanda muji, now anaka maluja magubia. Bissop bang, Leshi kanda yon moma. Anaga kanda go matanda mali. Era jau. Nyaswa piyashin guru miya jigaro. Leshi piso pang gambilu te sauni yare kanda ji. Tangwe ga miya biro. Tu kanda miu. Ape ma pao on. Gili ta miu zati jun tua on. Deya shu ma jabu piyashin. Taitonga de lu. Mogu siyaro piyashin le. Taitonga de po no. Deya na mega. Ludwig Sinsaja Pionija Zagali Shire Boda Bada Lu Lekanta Yen Bomba Don't let the Bongo Lekan be the pity. A bear bone, Lebon Shire, Lu Bong the Bong, Nabiga Chowta, Yama Bonga, Nase, Bong Lido Don't let the Bong Dema. Eri don't let the Bongrema. Abidama did the Naroma, Bali lit a pipe piatari. They do Satona, Apayana, Winnie Padiga, Dura Nesa. Ayo Pamanaya, Gananaya, Niamo Nati. Eri don't let the Bongrema. They do Satona. A pay bonza, a pay libonza. Winnie Badiga dura nesa, Winnie Badiga a dura net. Not a car, Manoda nesa, loser. Ponlido, chow mubo. A pay libonza ye, Lubon ye, Winnie Badiga a dura. Ponlido, Benamuro. Eddie chow mudo bogu, chow mudo tadawari ha. Ganana niyamo nati. Ate apancha ganan tin chatura. Ye dwelo maya nainte pawari. Ate balao shiyame balao niyame. Garani balao shire surago. Ye dwelo mayare tema udenu le pare. Ape libung daye. Winnie badiga atura naye. Luzaye. Eri bogo, eri tadawaria, Karani Mashire tadawa. Pa Mashire tadawa. Luzo in or Luzan in a yinjire the gather, Karani Mashire pogo po. Elo Pioama. Tabida mama piatara, no? Edo, Sura Muro, Uzeno de Dwee.
ပြန်ပြီးတော့သုံးသက်ကြည်လေစတုမာရေတာဝနိတာယာမတုတ်တိတာနေမနာရတိပရနေမိတာဝတဝတိနတ်ပြေ၆ထပ်မှာလူပြင်းနဲ့အနီးဆုံးဖြစ်တဲ့စတုမာရေနတ်သက်တန်းဟာအနှစ်900ဂရဏီရှိတယ်စတုမာရေနတ်သက်တန်းဘယ်လောက်တော့ 900 အဲ့ဒီအနှစ်900ဟာဘာနဲ့တွက်တယ်လဲဆိုတော့အဘိဓမ္မာသဘောနဲ့တွက်ထားတာကလူတွေရဲ့တက်တန်း90မှာစတုမာရင်မှာတည့်ရက်ပဲရှိသေးတယ်လူတက်တန်း90ဆိုရင်စတုမာရင်မှာဘယ်လောက်တော့ 200 တူတဲ့တဆင့်တဲ့တာဝတိန်တာအနှစ်တစ်ထောင်ဂရဏီရှိတယ်တာဝတိန်တာနတ်တဲ့ဟာဘယ်လောက်တော့အနှစ်တစ်ထောင်လူသက်တန်းအနှစ်တရာတိတာဝတိန်တာနတ်တဲ့မှာတရက်ပဲရှိသေးတာလူတွေအနှစ်တရာမှာတာဝတိန်တာနတ်တရက်အဘိဓမ္မာသဘောရအဲ့ဒီရက်ပေါင်း 30 ကို တလအဲ့ဒီလာပေါင်း12လောက်တနည်းအဲ့ဒီနှစ်ပေါင်း1000ကိုတာဝတိန်သာနတ်သက်ပဲဂရဏီကသူတဲ့တဆင့်တဲ့တော့တာဝတိန်သာပြီးတော့ရာမာဆိုရင်အနှစ်2000ပေါ့တုတ်တိတာဆိုး4000ပေါ့သူ10တဆတ်တက်တဲ့သွားတာလीအဲ့ဒီတော့အဲ့ဒီနတ်ပြေ6တတ်တို့ဗြဟ္မာဘုံ20လို့ဆိုတာတက်တန်းဂရဏီရှိတဲ့ဘုံဆွေတော်မျိုးတို့ရုပ်ဦးစင်းတို့ရောက်နေရတဲ့လူဘဝလူဘုံကတော့တက်တန်းဂရဏီမရှိတဲ့ဘုံ အဲ့ဒီမှာတဏှိအပြင်တွေ့တာရှိတယ်လူသက်တန်းအနှစ်တရာကိုသာသနာနှစ်နဲ့တွေ့တယ်ပြန်ဆုတ်ဆုတ်လာတာဆုတ်ကခစ်ဆိုတာသာသနာအနှစ်တရာပြည်တိုင်းပြည်တိုင်းလူသက်တန်းတစ်နှစ်တစ်နှစ်ရော့တယ်သာသနာနှစ်တရာပြည်တိုင်းပြည်တိုင်းလူသက်တန်းတစ်နှစ်ရော့တယ်အခုသာသနာနှစ်က 2500 ဆိုတော့နှစ်တရာတည်းက25နဲ့နှုတ်လိုက်လीကွန်း 59 ခုဆိုတော့နောက်ထပ်တစ်နှစ်ထပ်နှုတ်လိုက်အောင်လူသက်တန်ဘယ်လောက်ရှိတာ 24 တရားနာမယ်ကစဉ်းစားကြလူတွေစဉ်းစားကြစဉ်းစားကြအဲ့ဒီမှာပြောတာကသာသနာအနှစ်တရာပြည်တိုင်းပြည်တိုင်းလူသက်တန်တစ်နှစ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 ်ရော့သွားတယ်ဆိုတော့အခုလက်ရှိသာသနာနှစ်နဲ့တွက်လိုက်ရင် 80 လေးနှစ်တန်းလို့ဒီလိုတတ်မှတ်လို့မရဘူးလားဆက်တွေးလိုက်84လေးနှစ်တန်တက်တန်းရှိတယ်ဆိုရင်84လေးနှစ်ပြည့်မှကြီးသေချာနေတာဟုတ်သလားဟုတ်ပါဘူးလူတွေသိကြပါဘူးထပ်စဉ်းစားရမှာလीရှင်းကိုရှင်းရလားဒါကြောင့်ခုတည်းကတေသူစတုဏအပါယနာမနုဿာနာဝိနိပါတိကသူရာနေသာအာယုပမာနာယခဏနာယနေမောနတ်တိ အပယ်လေးပုံသားရဲ့လူပုံသားရဲ့ဝိနိပါတိကအတူရာနဲ့ရဒီတတဝါ6မျိုးဟာတက်တန်းဂရဏီမရှိတဲ့ဘဝဆိုတဲ့အထက်မှာလူပုံလဲဘာဖြစ်တော့ပါတယ်ခုရင်ကသာသနာနှစ်နဲ့စုတ်ကနှစ်ကိုတွက်လိုက်တဲ့84လေးနှစ်တန်းဆိုတော့ဒါဖြင့်အားလုံးဟာ84လေးနှစ်ပြည့်မှကြီးသေချာတာဟုတ်သလားဟုတ်ပါဘူးခင်ဗျာရသားလေးနဲ့လဲနေပါဘူးလာသားလေးနဲ့လဲနေပါဘူး 84လေးနှစ်ထက်ကျော်လွန်နေကြတဲ့ပုံကိုယ်ကြီးတော့မရှိဘူးလားရှိလားရှိပါဘူးဒါဖြင့်ကောင်းပြီအဲ့ဒီမှာထပ်ပြီးတော့ရှာ84လေးနှစ်ထက်ပိုလွန်၍နေရာတော့ပုံကိုယ်အလုံးဟာတန်တန်မာမာထွားတန်းကြွန်ကြင်လှလှပပကြီးဟုတ်သလားဟုတ်ပါဘူးလူတွေစဉ်းစားကြပါသဘောပေါက်ရဲ့လားတခြားမကြီးနဲ့ तू အမျိုးကိုမျိုးအဖေမျိုးအမေမျိုးတွေမှာပြန်ကြည့်ရင်အဲ့ဒီအဖေမျိုးအမေမျိုးအရင်ချတဲ့ကကိုအသက် 80 80 ကျော်ကလက်နှချောင်းမပြည့်တော့ရှာကြည့်ရင်ကိုအမျိုးတဲ့တင်ကိုနော် 80 80 ကျော်ထိကလက်နှချောင်း10ယောက်တောင် 80 ကျော်ကြီးတွေကိုအမျိုးရင်းချတဲ့မှာတွေ့ဖို့ဘာကြီးဖိုးကြီးတွေတွေ့ဖို့အဖိုးကြီးဖွားကြီးတွေတွေ့ဖို့မလွယ်တော့ဘူးတွေ့ထားတဲ့တစ်ယောက်နှစ်ယောက်သုံးလေးယောက်ကြံတဲ့ပုံကိုကြည့်တော့လေကိုအယူကိုမသိနိုင်ဘူးဒါဖြင့်ဆွေတော်မျိုးတို့ရူဦးစင်းတို့တူတူဟာ
Kavayi ne shinji yeno atetia joha, se yau joyen jo me bo. Da kavayi ne shinji da no? A yau ne se shi yenle? Lu kavayi ye lu u yene tuji yen, anetia jo sura. Yaganan dong ma biro bu. A ye duga? The se ne se tunze. Lise bo. Hola? Hello, be mashila shila. Hello, be shijare to yen. Tapien, Kuringa, Tawa Dinda Naha. Luther Dantiama, Tawa Dinda Natega, Te Yesuro. Suido Muroru, Uzendoga, the Ted Dantia Atuema, Bepawaga, Kongsung Kongsung Dwajara Miro. Oh, Kubawa Liga, Tawa Dinda Nate, Te Yesa Machida, Pawa Ligu. Lobari, Dodari, Mohari, PC Osa Turbare Tare, Mamanari. Pinya yichin, logi pinya biora bobia. Pinya yichin durvare dare, a dwejo manari. Season oza yaru bawari, shire dejo, eita misri yari, tadwe ne, a chain contain the la surago lure. Sinzaja. The keran yat had it, the danha. Tower in the nadeye, the yesa, mashire, a twinlima, the nichayari. Hola, that chow need a lap, she's in Kaiko Pioni Dala. Lurie, Uzen Coco Gule made it, Sweet Muro Rule, Mibude. Any make only Dinia Polalo, Pian Mibia de O. A good tenenung in Nirain, tenenung in Nirain, the Arena Country Galama. Manesina Yani, a coo, Yani, Nya Conanite now. Siaro da ba tiya wo shi di de li. Khone na ti tiya ri athau tiya ri na ja me. Shin na yi so yin pi me paw bya. Shin na yi so yin de ni da di niya ga pi bi so yin. Pi da ne bon le ni de lu ga be go pyan me. Bon le go pyan me. Jurong wi ni de lu ga. Chani ga re ni de lu ga. Pyan ja me. Di niya ga ni pyan ne. Ba lu pyan na lo. Ba lu pyan na lo. Konya, konya mahulu, mana konya mahulu piara. Tapi dinia aku, aku nauya di dinangu, aku saudara nangu seni jama la dinia kan ni bila ni shui jama. Balu shui mana? Konya, mahulu, shui ni jama. Uzeno miyama nenga ma miyama lumio miyama nenga ma mui miyama jimi miyama asada usani ya biro miyama lumio ya huna le shuya dina le shuya hurunga ro miyama nenga u chodan para miyati yanda da bojo alu tacha nenga ni shu nenga alu pe piya ro ma shu pi ni yare nenga shu nenga piao dua paro shu pi ni yare nenga shu nenga pi ni Myanmar lumiu a Myanmar mibo dong ma ni kun garan ni ma shi de lo phit ni da hou la akhu le di ma tanit da taya sakan we pi da ne set ni ja ma la pyan ma la ba lo ro da mi ko niya bon le ni yin bon le ya ko niya bo nga lwa ni yin nga lwa that di ko ye niya di lo pyo ja ma be no 6 lwa ma ni yin 6 lwa that di ကိုယ့်ရဲ့နေမှာအရှင်ဘုရားလိမ့်စာလေးပေးပြရသည်တချို့ပေးကြတယ်လीဒီတော့အင်္ဂါဒီလန်းဒီရက်မှာဒီမှာပြောင်းနေတာတချို့ငါနေတချို့ဆယ်နေတချို့အနှစ် 20 ရှိပြီ Aku bira ne kudua meni ya diri jaja ma biona imula biona ila. Hobi. Aku di daya sekam buat biyan. Aku nere ing. Aku piyanya me kiyu. Aku ti ni dulu. Di kanda kosong tandra piyanya me kiyu. Di te menengja on. Balau piensen bili le. Balau lela bili bile. Balau jinjang bili bile. Balau atau bili bile. Lurui, aku biang ya maro, aku tidi jaja biang nengen no.
မပြောနိုင်ဘူးလားပြောနိုင်လားဥစဉ်ဆိုရင်ကိုပြန်အမယ်နေရာအလွတ်ကျက်တာ Jurong Street 91 915မယ်အရကျက်ထားရတာအခုတရားပြတဲ့နဲ့ပြန်မယ်ကိုเจ้าကိုကိုတိတယ်ဗျဟုတ်လားဟုတ်ပြီအခုပြန်ရမှာကိုအခုကွင်းကွင်းကွက်ကွက်အခုတိတယ်လို့ဒီခန္ဓာကိုယ်စွန့်တန်ត្រာပြန်ရမယ်ခီးဟာဒီတဲ့နေကြတဲ့ဘဝမျိုးလားဒီတဲ့ပုံမြင့်မြတ်တဲ့ဘဝမျိုးလားဒီတိတိကျကျသိအောင်ပိုင်းခြားသိအောင်ဒီကိုယ်ဒီဘလောက်ပြင်ဆင်ထားပြီလဲဘလောက်လေးလာထားပြီလဲဘလောက်ကြင်ကြံထားပြီလဲဘလောက်အားထုတ်ထားပြီလဲဓာတ်ပုံရိုက်ပြီးတော့ခန္ဓာကိုယ်စကင်ဖတ်ကြည့်ရင်တွေ့မှတွေ့ပါမလားပြန်တာကတော့ပြန်ရမှတော့အခုပြီးတာနဲ့အခုဒီခန္ဓာကြီးရွှေ့ပြန်ရမှဖြစ်လို့ဒီခန္ဓာစွန့်ပြီးတော့လေပြန်ရမှပြန်ရမှာဒီခန္ဓာစွန့်ပြန်ရမယ်ခရီးဟာ6တာမဟုတ်ဘူးအဝေးကြီးလားနီးတဲ့နီးပြီလားနီးတဲ့နီးပြီလားနီးတဲ့နီးပြီဆိုဒီခန္ဓာကိုစွန့်တန်ត្រာပြန်ရမယ်ခရီးဟာဒီတဲ့ပိုရုပ်လာတဲ့နေရာယခုရောက်နေရတဲ့နိုင်ငံတဲ့ပိုအဆင့်မြင့်သောနေရာမျိုးထီရောက်အောင်ဘလောက်ပြင်ဆင်ထားပြီလဲဘလောက်လေးလာထားပြီလဲဘလောက်ကြင်ကြံထားပြီလဲဘလောက်အားထုတ်ထားပြီလဲဘလောက်ပွားများထားပြီလဲလူတွေအဲ့ဒီစကားလုံးဥစဉ်ကကိုကိုကိုလည်းမေးတယ်အရှင်နန္ဒကမင်းစင်ကူနိုင်ငံကိုဆရာဘုံနဲ့ဓမ္မမောင်နှမရဲ့ကောင်းမှုကြောင့်မင်းသုံးကောက်ရှိပြီဖယားသားတော်ဆိုပြီးတော့ပလင်ဘော်ကြီးကနေပြီးတော့ကို့ဖေကို့မေကို့ဦးလေးလောက်ရှိတဲ့ပုဂ္ဂိုလ်ကြီးတွေကငါ့ကိုဥချရှိခိုးနေပြီဟုတ်ပြီမင်းအခုဥချရှိခိုးခိုက်တဲ့ဘဝဖယားသားတော်အမိဖြင့်မြင့်မြတ်တဲ့နေရာရောက်နေသလိုဒီခန္ဓာကိုယ်စွန့်တန်ត្រာပြန်လောမှုရင်ဒီတဲ့မြင့်မြတ်တဲ့နေရာရောက်ဖို့မင်းခေါ်ဘလောက်ပြင်ဆင်ထားပြီလဲကိုကိုကိုလည်းမေးရမှာပေါ့လူတွေစဉ်းစားရမှာပါရှင်မရှင်းရလားချမ်းသာတဲ့သူဖြစ်စေဆင်းရဲတဲ့သူဖြစ်စေရုပ်လာတဲ့သူဖြစ်စေရုပ်မလာတဲ့သူဖြစ်စေပညာတတ်တဲ့သူဖြစ်စေပညာမတတ်တဲ့သူဖြစ်စေလောကတရားတဘာဝတရားကြီးကပေးလိုက်တဲ့အချိန်ခွဲတန်းကတော့တရက်ကို24နာရီအတူတူပါပဲမြန်မာနိုင်ငံရှိတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေလည်းတရက်ကို24စင်ကာပူနိုင်ငံသူနိုင်ငံသားတွေလည်းတရက်ကို24တကမ္ဘာလုံးမှာရှိကြတဲ့လူသားတွေဟာတရက်ကို24ခွဲတန်းရထားတဲ့အချိန်ကတော့24နာရီအတူတူပဲအဲ့ဒီခွဲတန်းရထားတဲ့အချိန်24နာရီတည်းကအသုံးချပုံကွာတာနဲ့ဘဝအဆင့်တွေကွာသွားတယ်ဆိုတာလက်ခံနိုင်ရဲ့လားရှင်းမရှင်းလားဒါဖြင့်စဉ်းစားကြကိုကိုကိုမေးလိုက်ပြီမဟုတ်စီရတော့ဘုရားကြီးနဲ့စကားထောက်ပြီခွဲတန်းရထားတဲ့24နာရီအချိန်မှာတပဝသာအတွဲ့ယက်တီနိုင်ဖို့ရာကြိုးစားနေတာကဘယ်နှစ်နာရီလဲတန်တရာဒီခန္ဓာဆိုဆုံးပြန်ရမယ်ခီးဒီတဲ့မြင့်အောင်ကြိုးစားတာကဘယ်နှစ်နာရီလဲလူတွေစဉ်းစားကြပါဘုရားပေါ့လားပေါ့ပေါ့တဘောတဘောပေါ့ပါတယ်အဲ့ဒါလိုလေဘဝအချိန်နဲ့ကပ်ပြီးတော့တန်ဖိုးရှိတဲ့အလုပ်ကိုငါဘလောက်ဘယ်နှစ်နာရီထိလှုပ်အားပေးခဲ့ပြီးပြီလဲတန်တရာစိတ်ချရအောင်ဒီငယ်တကယ်ကိုလှုပ်ပြီးပြီလားငါတက်ထားတဲ့ပညာကတဘဝသားလေးကိုခိုင်လုံမှုအကာအကွယ်ပေးနိုင်ုံလားတန်တရာကိုတကယ်အပင်မကြအောင်ကာကွယ်နိုင်တဲ့အသိဉာဏ်ပညာမျိုးတက်ထားတဲ့ပညာရများငါတကယ်ရှိပြီလားဆိုတာသုံးတက်လိုက်ဆမ်းမှာသုံးဖြတ်လိုက်ဆမ်းမှာလေးလာလိုက်ဆမ်းမှာကိုဘဝတန်တရာခကြီးတွားရမယ်ခကြီးနိုင်ကြမှာတကယ်ကြောက်တယ်ဆိုရင်လူတွေသိနာရပါဘုရားတော့ပါလားတရားနာမယ်ကလူတွေစဉ်းစားကြစဉ်းစားဒီယုတ်တရားကြီးကတော့မြင်နေရပြီဦးဇင်းတို့ဆိုရင်ပါဝါတိုးတူလာရတယ်အမြဲတမ်းခေါင်းရည်ထားလို့ခေါင်းကဖြူတာမတွေ့ရတာယုတ်တရားကတော့ကျင်းသေးအိုမင်းရင်ရဆုပ်ယုတ်တဲ့ပဲတဏှိတခြားသွားပြီစိတ်ဓာတ်ကကောညစ်ပတ်တဲ့အကျိုးပေးမတန်နဲ့မကောင်းကျိုးကိုပေးစီတတ်တဲ့အရာဝတ္ထုတွေကိုလွတ်နိုင်သမျှလွတ်ထားနိုင်သမျှထားအောင်ဘေးကိုကိုပဲခွာနိုင်ပြီလားဆိုတာစဉ်းစားဟုတ်လား
အကျိုးပေးတန်တဲ့အလုပ်ကောင်းတဲ့အလုပ်တွေကိုတကယ်အစားထိုးအစားထိုးပြီးတော့ခွဲတန်းရထားတဲ့24နာရီတည်းကဘယ်လောက်ထိအချိန်ပေးပြီးငါအလုပ်လုပ်နိုင်ပြီလဲကောင်းကျိုးတွေချမ်းသာတွေရတဲ့အလုပ်မျိုးတွေဒီနာရီတွေကဘယ်လောက်ထိငါအစားထိုးနိုင်ပြီလဲဆိုတာလူတွေစဉ်းစားကြပြန်ရမှာတော့ကျင်းသေးတယ်ပြန်ရမှာတော့အခုတရားပွဲပြီးရင်အခုပြန်ရမှာကျင်းတယ်လို့ဒီခန္ဓာကိုယ်စွန့်ပြန်ရမှာကလည်းမြေကြီးလက်ခမလွဲပါဘူးမလွဲပဲနေရမှာတဲ့တေရမဲ့ခန္ဓာကြီးကိုမသေးခင်တေပိုးနေရတာနော်လူတွေစဉ်းစားကြအသက်အရွယ်တွေကအိုမင်းမဆွမ်းရှိတဲ့ဘက်ကိုပြောင်းပြောင်းလာတယ်တောင်ပေါ်ကကျလာတဲ့ရေဟာအလိုလျောက်တောင်ပေါ်ကိုပြန်ပြီးတော့တရိုးထုံးတာမရှိရော်သလိုနုပြိုလန်းဆန်းမှုတွေကျပြောက်သွားတဲ့ဒီခန္ဓာကိုယ်ကြီးဟာလည်းအိုမင်းရင့်ရော်မှုတွေနဲ့အစားထိုးပြီးတော့လာတဲ့ဒီခန္ဓာကိုယ်ကြီးကလည်းနုပြိုလန်းဆန်းမှုတွေတဖန်ဒီဘဝပြန်ရာရိုးထုံးတာတော့မရှိဘူးဆိုရင်ဘဝဟာနေဝင်ကံဤအချိန်ဟာနီးတဲ့နီးပါဘူး။ဒါဖြင့်ဘဝနေမဝင်ခင်ဒီခန္ဓာကိုယ်စွန့်တန်ត្រာပြန်ရမယ်ခီးဒီတဲ့မနှိမ့်ကြအောင်။အနည်းဆုံးအပေတကားပိတ်အောင်။နောက်ထပ်ဒီလိုအိုနာတဲ့ဒုက္ခသစ္စာခန္ဓာကိုယ်ကြီးကိုခုနှစ်ဘဝတွေပုံမထမ်းဆောင်ရအောင်ဒိဋ္ဌိဝိသေကိစ္စပယ်နိုင်တဲ့သောတာပန်အစဉ်မျိုးကိုဒီသာသနာနဲ့ကြုံတုံးကိုတကယ်ကြိုးစားတကယ်အားထုတ်တကယ်ပွားများထားမှကိုယ့်အတွက်စိတ်ချရမှာလူတွေစဉ်းစားကြသဘောကောပါရဲ့လားရှင်းောရှင်းရဲ့လားရှင်းပါခဏခဏကြိုက်လွန်းတော့ဦးစင်းကဆရာတော်ဖရာကြီးတွေရဲ့ဆုံးမဩဝါဒတွေအမြဲတမ်းနှလုံးသွင်းပါတယ်သကလုံးလေးကြိုက်လိုက်တာဆိုကြိုက်လိုက်တဲ့သကလုံးလေးဥစဉ်ကရင်ထဲနှလုံးသားထဲထိရအောင်တင်းတိထတာများတယ်ရှေးဦးမင်းဆရာတော်ဖရာကြီးပြောတဲ့စကားငွေတစ်ထောင်ငွေတစ်သောင်းကြပြောက်ရင်နှမျောရခေါင်းမှန်သိတယ်လို့ကုသိုလ်ရမယ်အချိန်တွေကြပြောက်ခဲ့တာကိုဘယ်နှခါများနှံ့မျောရခေါင်းမှန်သိခဲ့ဘူးတလေဤကုသိုလ်ရမယ်အချိန်တွေကြပြောက်ခဲ့တာကိုနှမျောရခေါင်းမှန်သိပြီဆိုရင်ထိုပုဂ္ဂိုလ်ဒီခန္ဓာကိုယ်ဆုံးတန်ត្រာသွားရမယ်ခကြီးဒီတဲ့မနှိမ့်ကြဘူးဆိုတာအာမခံနေတယ်အဲ့တော့ခွဲချမ်းရထားတဲ့တနေ့24နာရီအချိန်တွေကကုသိုလ်ရမယ်အချိန်တွေကြပြောက်ခဲ့တာဘယ်နှနာကြီးလဲကိလေသာခိုင်းတဲ့အချိန်တွေအလုတ်လုတ်တာဘယ်နှနာကြီးလဲညံခိုင်းတဲ့အချိန်အလုတ်လုတ်တာကတကယ်စိတ်ပါလိတ်ပါအလုတ်လုတ်တာဘယ်နှနာကြီးလဲကိုကိုကိုလူတွေစဉ်းစားကြစဉ်းစားကြတဘောပါရလားမသိဘူးရှင်းမရှင်းရလားအရေးကြီးတယ်နော်ရထားတဲ့ပညာသည်တဘဝသာအတွက်ခိုင်းလုံယုံပဲလားတန်တရာအပေမကြနိုင်အောင်ဒီတကယ်သိထားတဲ့အတတ်ပညာမျိုးလားလဲလူတွေစဉ်းစားကြဟုတ်လားဒါကြောင့်တန်တရာမြင့်တဲ့မြင့်မို့မြင့်တဲ့မြင့်မို့ရာအတွက်မိတ်ဆွေကောင်းဆိုတာလဲမလိုအပ်ဘူးလားလိုအပ်လားလိုအပ်ပါဗျာအဲ့ဒါကြောင့်ပြန်သုံးသပ်ရင်ဆွေတော်မျိုးတော်တို့ဦးဇင်းတို့ဘောဟာနှစ်ပေါင်းတရားတန်းကနေခု85နှစ်တနည်းလျှော84နှစ်တန်းလို့တတ်မှတ်ဖယ်နဲ့84နှစ်ပြည့်မှကြီးသေသွားကြတာမဟုတ်84နှစ်တဲ့ကြော်တော့ပုဂ္ဂိုလ်ဒီအနည်းမျှသာရှိသည်84နှစ်အတွင်းသာသေသေသွားကြတာများသည်လူတွေအဲ့လို့ဆိုရင်ဘဝတိဂရဏီမရှိတဲ့ဘဝဆိုတာမုတ်ကုတ်ဆရာတော်ဘုရားကြီးကကွင်းကွက်ကွက်တီလွန်းတော့အသေးမဦးခင်ညာဥပါလို့ခိုင်းတဲ့စကားကပေါ့သေးသေးလေးလို့မအောင်မိလိုက်ပါနဲ့မှန်ပါဗျာဒီလိုဂရဏီမရှိတဲ့ဘဝဖြစ်စဉ်နဲ့တည်ရင်တကယ်ကိုငါညာဥရမှာပါလားညာဥရမှာပါလားအင်းငါမနေ့ဖြန်အစညာဥမယ်မနေ့ဖြန်အစဘူးအခုကိုညာဥတော့မနေ့ဖြန်ကဆိုတာကိုယ်ခန္ဓာမသိကြဘူးရှင်ကိုရှင်းရလားနေရမှာတဲ့အဲ့ဒါလေးကိုနှလုံးသွင်းလိုက်ပါအဲ့လိုဆိုတော့ဒီနေရာကနေပြောင်းပြောင်းသွားဒီနေရာကနေဖယ်သွားဒီနေရာကနေပြန်ရတဲ့လက်ရှိနေရာဒီကိုယ့်အတွက်ထာဝရနေရာမဟုတ်တော့ပေါ့ဟုတ်လား
တရားဝဲပြီးတာနဲ့ပြန်ရတယ်ဆိုတာဘာလို့ထာဝရနေရာမဟုတ်လို့ဆိုရင်ဒီနေရာလေးကိုတဆင့်တွဲကြည့်ကို့အတွက်နေဆာမြဲတဲ့နေရာလားအနေဆာမမြဲတဲ့နေရာလားအနေဆာမမြဲတဲ့နေရာဩော်ဒီနေရာအနေဆာမမြဲတဲ့နေရာမို့လို့တရားစကံဝဲပြီးတာနဲ့ဒါမြင်ကောင်းပြီစင်ကာပူနိုင်ငံမှာတိုက်ကြီးတိုက်ကြီးနဲ့နေရတာကိုကို့အတွက်နေဆာတကယ်မြဲတဲ့နေရာလားအနေဆာမမြဲတဲ့နေရာလားအနေဆာမမြဲတဲ့နေရာပါဩော်ကောင်းပြီကို့မြန်မာမြေပေါ်နေမြန်မာရေပေါ်မှာပဲနေပြီးတော့နေမယ်ဆိုမြန်မာပြည်ပြောင်းတော့ကောမြန်မာနိုင်ငံမြန်မာမြေပေါ်ကြီးကတော့ကို့အတွက်ထာဝရနေဆာလားအနေဆာလားအနေဆာပါဗျာဒါဖြင့်မမြဲတဲ့နေရာမှာမမြဲတဲ့ဘဝရနေတော့ဂရန္တီမရှိတဲ့ဘဝဆိုရင်ဒီဘဝကနေလွတ်မြောက်အောင်ဒီဘဝတဲ့ကိုမြင့်မြတ်အောင်ကအသေးမဦးခင်လူတွေစဉ်းစားကြတဘောပါရဲ့လားအဲ့လိုစဉ်းစားဖို့ဒါအတွက်ဘုရားရှင်ကိုတော်မြတ်ကြီးအလောင်းတော်ဘဝသူရုံဒနာတိုင်းပြည်ကြီးမှာအုပ်ချုပ်နေကြတဲ့မင်းကဥရိယဘတ်တမင်းမိဖုရားကြီးကဥရိယဘတ်တာဥရိယဘတ်တနဲ့ဥရိယဘတ်တာဘတ်တာဆိုတာပါဠိစကားလုံးအသုံးလုံးရတာအဋ္ဌိလိန်ပေါ့ဗျာလိန်ခွဲလိုက်တာပေါ့ဥရိယဘတ်တမင်းသားနဲ့ဥရိယဘတ်တမင်းသမီးတိုင်းပြည်ကြီးကိုတခါတည်းမင်းကျင်တရားဆယ်ပါးနဲ့အညီအုပ်ချုပ်တယ်တိုင်းပြည်ကြီးကလည်းအင်မတန်ငြိမ်းချမ်းတယ်ကုသိုလ်ကမ္မပဒတရားဆယ်ပါးတွေလည်းပြည့်စုံနေတဲ့တိုင်းပြည်ကြီးလို့ပြောလို့ရတယ်။အဲ့ဒီချိန်မှာဥရိယဘတ်တာမင်းသားနဲ့မင်းနဲ့ဥရိယဘတ်တာမင်းသမီးတို့တဦးနဲ့တဦးမိတ်ကောင်းဆွေကောင်းဘဝပါရမီဖြစ်ပဲ့အတူတူတိုင်းမင်းဆွေးနွေးကြတယ်။ချစ်နှမငါတို့အခုမင်းစည်းစိမ်ကြီးရရှိတယ်ဆိုတာအတိတ်ကဒီစည်းစိမ်ကိုရရှိအောင်ပြုလုပ်ခဲ့တဲ့ပုံညာပြီးတင်္ခါရကုသိုလ်ကံတရားတွေကြောင့်ငါတို့မင်းစည်းစိမ်ကြီးရရှိရတယ်ဒီရရှိလာတဲ့စည်းစိမ်ဟာထာဝရမဟုတ်ဘူးတခဏမျှတာဖြစ်တယ်အဲ့ဒီခက်ကအနှစ်9000တန်းလို့စာပေကလာပါတယ်နှစ်ပေါင်းဘယ်လောက်တန်းလဲ9000တန်းဒါကြောင့်ချစ်နှမမမြဲတဲ့ဘဝကရဏီမရှိတဲ့ဒီဘဝကြီးမှာရရှိနေကြတာဖြစ်သောကြောင့်ချစ်နှမတို့မောင်ကြီးတို့ဟာဒါနသီလဘာဝနာအပ္ပစာယနာဝေယဝစ္စပတ္တိဒါနာပတ္တနုမောဒနာဓမ္မတဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မအဲ့ဒီပုံညာကရိယာဝတ္ထု၁၀ပါးကိုအချင်းချင်းရရင်သီလတမာတိပညာအဲ့ဒီတရားတွေကိုငါတို့မမေ့အောင်ကြိုးစားအထုတ်မှသာလျှင်ဘဝတန်တရာဒီတဲ့မြင့်မြတ်တဲ့နေရာရောက်မယ်အဲ့တော့ချင်းနမမမြင်တဲ့ခန္ဓာရရှိလို့အခုပေါင်းစုံနေရပြီမဲ့တနေ့တေခွဲကွဲချရမှာဖြစ်တယ်ဒါကြောင့်တေခွဲကွဲတဲ့နေရာမှာလဲချစ်နှမကအရင်ဟောဒီလောကကြီးကထွက်ခွာသွားလို့ဘုံဌာနတစ်ခုကိုရောက်ရင်မောင်ကြီးကအရင်ဟောဒီလောကကြီးကထွက်ခွာသွားလို့ဘုံဌာနတစ်ခုကိုရောက်ရင်အေးအဲ့ဒီရောက်တဲ့ပုဂ္ဂိုလ်ကဘယ်ဘုံဘယ်ဌာနဖြင့်ဘယ်လိုစည်းစိမ်မှုနဲ့တွေ့ကြုံခံစားနေရပါတယ်ဆိုတာရောက်တဲ့နေရာကနေလာပြောကြည့်ဆိုပြီးတော့ဂရိကဝပြုတ်ထားကြတယ်အဲ့လိုပြုတ်ထားရင်လည်းပဲဥရိယဘတ်တမင်းကြီးတနေ့နတ်ရွာဆန်းကံတော်ကုံသွားတယ်တာဝတိန်တန်နတ်ပြည်မှာနတ်သားသွားဖြစ်တယ်အနှစ်တစ်ထောင်ရှိတဲ့တာဝတိန်တန်နတ်ပြည်မှာဥရိယဘတ်တမင်းကြီးဘာဖြစ်တော့နတ်သားသွားဖြစ်တယ်အဲ့လိုနတ်သားဖြစ်တဲ့အခါကျတော့နတ်စည်းစိမ်တွေခံစားလိုက်တာတဲ့နတ်သက်နဲ့ဆိုရင်ခုနှစ်ရက်မေ့သွားတယ်နတ်သက်နဲ့ဆိုရင်ဒီမှာသူတုံတရာတိုင်းပြည်မှာကြံခဲ့တဲ့ချစ်နှမကိုရောက်ရပုံဌာနကနေဘယ်ပုံဌာနဘယ်နေရာမှာရောက်တယ်ဆိုတာပြောကြည့်ဆိုတဲ့ဂရိစကားပြောဖို့ရခုနှစ်ရက်မေ့သွားလူသက်တန်းနဲ့ဆိုရင်အနှစ်9000မေ့သွားတယ်ခုနှစ်ရက်9000ပြည့်တဲ့အချိန်မှာပြန်သတိရတယ်။အော်ငါနတ်စည်းစိမ်တွေခံစားလိုက်တာ။ဒီစည်းစိမ်တွေဘယ်ရပါလဲ။အော်သူတို့ကတိုင်းပြည်ကြီးမှာမင်းကျင်တရား၁၀ပါးနဲ့အညီတိုင်းပြည်အုပ်ချုပ်ခဲ့တဲ့ငါဥရိယဘတ်တမင်းဘဝကနေရောက်လာပါလား။အော်လူပြည်မှာဥရိယဘတ်တမင်းသမီးလေးကျန်ခဲ့ပါလား။သူနဲ့ငါနဲ့ဂရိကိုတွေပြုတ်ထားတယ်။အဲ့ဒါလေးငါသွားပြောအောင်မ
ရိုးရိုးပြောလို့တော့မဖြစ်ဘူးငါရဲ့လူပြည်မှာကျန်ခဲ့တဲ့ချင်းနမဥရိယဗဒ္ဒာတိဒါနသီလသမထဘာဝနာတရားတွေမေမြန်းမေ့နေရောသလားဆိုပြီးတော့တကောင်းရန်အချင်းဥရိယဗဒ္ဒာမင်းသမီးလေးရှိတဲ့နန်းပြတ်တအဆောင်ထက်မှာလုံချုံရည်တွေအထက်ထက်ချထားပါလေရဲ့ဒီကနတ်သားဆိုတော့နတ်တကူနဲ့ရောက်အောင်သွားတယ်ဟိုကလန့်သွားတယ်အတင်ဘသူလေကျွန်ုပ်နတ်ပါဘာဖြစ်လို့ကျွန်ုပ်ဆောင်ကိုအဖို့မပါပဲဒီလိုတကောင်းရန်ခကြီးလာရတာလေအိုတင်ချင်းနမနဲ့ကျွန်ုပ်နဲ့ဒီတညတာချစ်ခွင့်ရမယ်ဆိုရင်ဟောဒီမှာရွှေအပြည့်ပါတော့ရွှေခွက်လက်ဆောင်ပေးခြင်းလို့ပါဒါကြောင့်ဟောဒီမှာလက်ထဲမှာပါတော့ရွှေအပြည့်ပါတော့ရွှေခွက်ကိုချစ်နှမယူပါဒီလက်ဆောင်ကိုယူပြီးရင်ချစ်နှမနဲ့ဟောဒီတညတာချစ်ခွင့်ပေးပါလို့ကျမမှာလွန်ခဲ့တဲ့အနှစ်9000ကနတ်ရွာဆန်ကံတော်ကုံသွားတဲ့ကျမရဲ့မောင်ကြီးဥရိယဗဒ္ဒကလွဲ့ရင်တခြားဘယ်အမျိုးသားဘယ်နတ်ကိုမှစိတ်ဝင်စားဘူးသင်ပြန်မာတော့နှင်ထုတ်လိုက်တယ်ပြန်သွားတယ်ဒုတိယညအဲ့လိုပဲပြန်လာတယ်လက်ထဲမှာရွှေအပြည့်ပါတော့ငွေခွက်ခွက်ပြောင်းသွားပြီနော်ရွှေအပြည့်ပါတော့ငွေခွက်ဟောတင်းလာပြန်ပြီလားအချိန်မတော်ကြီးဟုတ်တယ်ချစ်နှမကိုချစ်လွန်းတော့ဟောဒီမှာလက်ဆောင်ပါလာတယ်ရွှေပြည့်ပါတော့ငွေခွက်ဒီလက်ဆောင်ကိုလက်ခံပြီးတော့ကျွန်ုပ်ရဲ့ချစ်ချင်းမေတ္တာကိုလက်ခံပါဒီတညတာအတူပေါင်းသင်းခွင့်ပြုပါခေါ်လေဥရိယဗဒ္ဒမင်းကလွဲရင်တခြားဘာကိုမှစိတ်မဝင်စားဘူးသင်ပြန်မှာတော့ပြန်သွားတယ်တတိယညရောက်လာတယ်ပစ္စည်းဝတ္ထုတွေပြောင်းပါတယ်ငွေအပြည့်ပါတော့ကြီးခွေဘာပါလဲငွေအပြည့်ပါတော့ကြီးခွေခွက်ကဘာဖြစ်သွားတော့ပြောင်းပါတော့ပါများများလာတာလားနဲနဲလာတာလားတင်းမချင်းမတော်ကြီးလာပြန်ပြီဘာကိစ္စလာတာလဲတင်ချင်းနမကိုချစ်လွန်းတော့မှာဟောဒီမှာလက်ဆောင်ပါပါတယ်ငွေပြည့်ပါတော့ကြီးခွက်ဒါကိုလက်ခံပြီးတော့ကျွန်ုပ်ရဲ့ချစ်ချင်းမေတ္တာကိုလက်ခံပါအော်တင်ပြောရဆိုရအတော်ခက်ပါလားဟိုကဥရိယဗဒ္ဒမင်းသမီးကလူစားဆိုတော့လူတွေတွေးတာပေါ့ဟောဒီနတ်ကနတ်သာပြောတာနတ်လည်းမနတ်ပါလားပြောတော့တာနတ်အခုဘာတော့နတ်လည်းမနတ်ပါလားဘယ်လိုနဲ့လဲပြောရဲမနဲ့တဲ့နဲ့နဲ့မှာလာတွေ့နေရတယ်ကြည်စမ်းပထမရက်တုန်းကတော့ရွှေပြည့်ပါတော့ရွှေခွက်ဒုတိယညတော့ရွှေပြည့်ပါတော့ငွေခွက်တတိယညတော့ငွေပြည့်ပါတော့ကြေးခွက်အော်သူ့ရဲ့ချစ်ချင်းမေတ္တာကိုအမျိုးသမီးများအကြိုက်အများအပြင်းပေါ့ချစ်ချင်းမေတ္တာကိုတကယ်ရယူခြင်းနဲ့ဆိုရင်လက်ဆောင်ပစ္စည်းကတန်ဖိုးရှိတာတွေပို့ပြီးတော့တိုးတိုးပြီးတော့ပေးရမှာအခုအဲ့လိုမဟုတ်ဘဲနဲ့လက်ဆောင်ပစ္စည်းတွေကတဖြည်းဖြည်းနဲ့ရော့ရော့လာတယ်နှက်တာပြောတာမနှက်လဲမနှက်ပါလားဒီပုံစံမျိုးနဲ့ဆွဲဆောင်မှုကတော့ဘယ်လိုလုပ်ချစ်မြတ်တာရမလဲဟုတ်လားအဲ့လိုနဲ့ကြံစီပြီးတော့တင့်မပြောလဲတင်းကတိမာမဟုတ်ဘူးနှက်တာပြောတယ်တင်းကမနှက်ဘူးကျမတို့လူလောကကြီးကဒီလိုတာယသမီးရဲ့ကိစ္စအိမ်နောင်ရဲ့ကိစ္စတွေတဦးနဲ့တူပေါင်းတင်ဆက်ဆံတော့မယ်ဆိုရင်အဲတခါတည်းအမျိုးသားဘက်ကဘယ်လိုအိမ်တင်မှဘယ်လိုရာတင်မှဘယ်လိုလက်ဖွဲ့မှအမျိုးသမီးဘက်ကဘယ်လိုလက်ခံမှာဟာဒါရီကနဲတယ်တချို့အဲ့ဒီတာရဲသမီးရဲ့ကိစ္စမှာတဦးနဲ့တဦးချစ်ပါတော့လဲပဲဒီအိမ်တင်ရာမှုလက်မှတ်ထိုးတဲ့စိန်ခွေရွေကြောက်တံပရမယာခွဲဝေမှုမညီမျှတဲ့အတွက်ကွဲခြားရတာတွေလေရှိတယ်ကျမရဲ့ချစ်ချင်းမေတ္တာကိုတကယ်လိုချင်တယ်ဆိုရင်သင်ဒီတဲ့ပို့ပြီးတော့တိုးတိုးပြီးတော့တခါတည်းနှက်တကိုးနဲ့ပို့ပြီးတော့ယူခဲ့ရမှာပေါ့အခုအဲ့လိုမျိုးပဲနဲ့တနေ့တဲ့တနေ့ယော့ပြီးတော့တင်ယူလာတာတင်ဟာနဲ့တာပြောတာတကယ်မနဲ့တဲ့နတ်ပဲဆိုပြီးတော့ပြောတော့အဲ့ဒီတင်ပြန်ပြောတယ်ပါဠိလေးနဲ့ပြောတယ်ဗတ္တိရာဇကုမာရီအဟံစေကဝနေသောနန္နိရတကေနာအတ္တနာနာဘေဘိတသေတွန်အာယုနာဝဝုနေနာဝဝုဒေယတိပဏာကတံဝုဒိတဝါအာရိယံတွံပနာပရိယာယတိဝတေနာဟံဘိတနံပရိယာပေမိဗတ္တိကောင်းမြတ်လာစွာသောရာဇကုမာရီမင်းသမီး
အဟံသည်စေကဝါနေသောလိမ္မာစွာကုန်းသွဲတဲ့ကုန်းသေးယောက်ျားနဲ့ဒူလာပါ၏နိဒာတကိနာအကျိုးမရှိအမျက်စွန်းမရှိသည်ဖြင့်အတန်လက်ဆောင်ပစ္စည်းကိုနတ်နာသိမိမဆုပ်ယုတ်မကုန်ခန်းစေပါတွင်သင်မင်းသမီးသည်အာယုဏဝအသက်အပြင်၎င်းဝန်းနေနဝအစဉ်အပြင်၎င်းတသေဝတိယသည်အကယ်၍တိုးပွားသည်ဖြစ်အံအဟံအတိတိမင်းသမီးအတွက်ပဏ္ဏဂါဒံလက်ဆောင်ပစ္စည်းတွေကိုဝုဒိတဝါတိုး၍တိုး၍အာရိယံဆောင်ယူခဲ့တန်ရာဤတွန်ပနာသည်လိုမဟုတ်ပါဘဲသင်မင်းသမီးရဲ့အသက်နှင့်အစင်းဒီကပရိဟာယတေဝဆုတ်ယုတ်လျော်နွဲ၍နေတည်သာသည်တိနထို့ကြောင့်အဟံပိငါတဲ့လေတဏံလက်ဆောင်ပစ္စည်းကိုပရိဟာပေးမိဆုတ်ယုတ်လျော်နွဲ၍ယူခဲ့ရပါပေတော့ဤချင်းမကျွန်ုပ်ကိုနဲ့နဲ့ဆိုရဲမနဲ့တဲ့နဲ့လို့ကျွန်ုပ်ကိုအဲ့လိုကြီးမပြောပါနဲ့ကျွန်ုပ်ကအင်မတန်ပါးရည်နားရည်ရှိတဲ့နတ်ပါအယောင်းဝယ်ဖောက်ကားလုတ်တဲ့နေရာမှာကျွန့်ကျင်တဲ့ကုံသွဲပွဲသားနဲ့တူပါတယ်ယောင်းဝယ်ဖောက်ကားလုတ်တဲ့ကုံသွဲပွဲသားဟာကို့အတွက်အမျက်ဆုံးမရရင်ဘာကိုမှယောင်းသွဲကုံသွဲခြင်းမရှိသလိုပါပဲကျွန်ုပ်ကိုမနဲ့တဲ့နဲ့လို့သင်မပြောပါနဲ့ကျွန်ုပ်ဟာအင်မတန်နဲ့တဲ့နတ်ပါပထမတည့်ရက်တုန်းကတင့်ချစ်ချင်းမေတ္တာကိုရဖို့ရအတွက်ကျွန်ုပ်ဒီရွှေပြည့်ပါသောရွှေခွက်လက်ဆောင်ပေးခဲ့တယ်။ဒုတိယရက်မှာရွှေပြည့်ပါသောငွေခွက်လက်ဆောင်ပေးခဲ့တယ်။တတိယညမှာငွေပြည့်ပါသောကြေးခွက်ကျွန်ုပ်လက်ဆောင်ပေးခဲ့တယ်။လက်ဆောင်ပစ္စည်းတွေတရက်တည်းတရက်တညတည်းတညပူပူမယူခဲ့ဘဲနဲ့ရော့ရော့ပြီးတော့ယူရခြင်းကတင့်ချစ်နှမှာပထမရက်တုန်းကတင့်ချစ်နှမရဲ့အသက်နဲ့အစင်းဟာဒုတိယရက်နဲ့မတူတော့ဘူး။အိုခြင်းနာခြင်းသိခြင်းတရားတွေကတရက်ပို၍နှီးသွားပြီဒုတိယရက်မှာတရက်ပို့ပြီးတော့နှီးသွားပြီတတိယရက်မှာဒုတိယရက်နဲ့မတူတော့ဘူးနှစ်ရက်အိုခြင်းနာခြင်းသိခြင်းတရားတွေပို့ပို့နှီးလာပြီတင်ဓမ္မရဲ့ခန္ဓာဟာအိုခြင်းနာခြင်းသိခြင်းတရားတွေဟာတရက်နဲ့တရက်တခါတည်းပို့ပို့နှီးလာတဲ့နှုတ်ပြလန်းဆန်းမှုတွေပို့ပို့ပြီးတော့တဏ္မာထွားခြင်းမှုတွေတင်ဓမ္မရဲ့ခန္ဓာကိုယ်မှာမရှိဘူးအဲ့ဒါကြောင့်သင်မနှမရဲ့အသက်ခန္ဓာစီးစိမ်အသင်းအလှတွေဆိုတာတရက်တရက်နုပြိုလန်းဆန်းခြင်းကနေအိုမင်းရင်ညော်တဲ့ဘက်တရက်တရက်ဆုတ်ယုတ်ဆုတ်ယုတ်လာတော့ကြောင့်တင်းနှုတ်ရဲ့လက်ဆောင်ပစ္စည်းကလည်းသင်နှမရဲ့တန်ခြင်းနဲ့အတူဆုတ်ယုတ်ရော့နေပြီးတော့ယူခဲ့ရတာပါကျွန်ုပ်ကမနှက်တဲ့နှက်လို့မပြောပါနဲ့အင်မတန်နှက်တဲ့နှက်ပါလူတွေရှင်းတော်ရှင်းရလားလက်ဆောင်ပစ္စည်းကတော့ပထမရက်တုန်းကရွှေပြည့်ပါတော့ဒုတိယရက်တော့တတိယရက်တော့လက်ဆောင်ပစ္စည်းတွေကတိုးလာတာလားနည်းလာတာဘာကြောင့်လဲဆိုတော့သူချစ်ခွင့်ပန်ထားတဲ့အမျိုးသမီးရဲ့ခန္ဓာရဲ့အိုခြင်းနာခြင်းသိခြင်းတရားတွေကလည်းနည်းနည်းလာတာလားများများလာတာလားရှင်းတော်ရှင်းရဲ့လားအဲ့ဒီဥရိယဘဒ္ဒမင်းသမီးကိုဥရိယဘဒ္ဒမင်းသားတဦးတယောက်ထဲပြောနေပေမဲ့လို့ယောဂီတို့ဥသင်တို့ရဲ့ခန္ဓာဖြစ်စဉ်နဲ့ပြန်ကြည့်ရင်ရောမှားနေတာလားအမှန်ဖြစ်နေတာလားမှန်ပါပါဘုရားဒါရင်သူဒီမနက်လားနဲ့နေတာလားမှန်ပါပါဘုရားရှင်ကိုရှင်းရဲ့လားအဲ့လိုဆိုရင်ဆွေတော်မျိုးတော်တို့လူနဲ့တွေဖြစ်ဖို့အရေးကြီးတယ်ဘာဖြစ်ဖို့လူတွေနဲ့ဖို့လိုတယ်လူတွေကမနှက်တဲ့အတွက်နှက်တဲ့လူတွေကကတော့ဝဲတွေနဲ့တခါတည်းလိန်စားနေကြတာရှင်းမရှင်းရလားမနှက်တဲ့လူတွေရှိနေလို့နှက်တဲ့လူတွေကလူကနှက်လို့ပြီးတော့လိန်စားအဲ့ဒါမနှက်တဲ့လူတွေခံရတာအဲ့ဒါပဲတန်တရာတစ်လျှောက်လုံးကအဝိဇ္ဇာတဏှာရဲ့လှဲ့ခွဲကြောင့်အိုခြင်းနာခြင်းသိခြင်းဒုက္ခလွတ်ခဲ့တဲ့ဘဝများရှိတယ်လားရှိခဲ့ပါအဲ့ဒါမနှက်လို့ပေါ့လူတွေဘာဖြစ်လို့တော့မနှက်လို့အိုခြင်းဒုက္ခနဲ့ရင်ဆိုင်ခဲ့ရတယ်။နာခြင်းဒုက္ခနဲ့သိခြင်းဒုက္ခနဲ့အိုနာတဲ့ဒုက္ခနဲ့ရင်ဆိုင်ခဲ့ရတယ်။လူတွေနှက်လို့လားမနှက်လို့လား။မနှက်ပါဘူးခင်ဗျာ။ကျွန်ုပ်ကိုမနှက်တဲ့နှက်လို့မပြောပါနဲ့။ပြောပြီနော်။ပထမရက်တုန်းကသင်ချင်းမရဲ့ခန္ဓာကိုအလှတွေဟာပထမရက်တန်ခြင်းနဲ့တူတဲ့လက်ဆောင်။ဒုတိယရက်သင်ချင်းမရဲ့အလှတွေအစင်းတွေဟာဒုတိယတန်ခြင်းနဲ့တူတဲ့လက်ဆောင်။တတိယရက်သင်နှမရဲ့အလှတွေအစင်းတွေဟာတတိယရဲ့တန်ခြင်းနဲ့လက်ဆောင်အညီကျွန်ုပ်ယူလာတာပါကျွန်ုပ်ကိုမနှက်တဲ့နှက်လို့မပြောပါနဲ့ဟုတ်လားအာယုဇာဝနောဇာမနုဿလောကိနိယတိ
Manu zanana du gade de newa wone na danabi donsha ni hiyadi zaina darabi tuka zaina darabi iza du gade kondo kandago ala banshin pite u uriya bara nama Manu da loge hori lulo gaji nai Manu zanana shishi damyado luro a ayusa atati lagao nosa asendi lagao ni yadi sakandai minidai nayi dai la dai ha tani tacha souyo omin yin yo yue temin let twin to ni tate ni piro tetsin ya do me achein to ni yue la ba bi i khanna ko ji ha tanayi kou nai tanayi kou nai omin yin yo te pe ko Tanayi kupyong kubo lare. Tanla konain, tanla konain, di khanda ko yi ha, nubyo lansa mure, sunlo biro, o men yin yo peko, asato biro lare. Tanne konain, di khanda ko yi ha, nubyo lansa mure, konson biro, o men yin yo, de men myo te ayuedo, te pibi yawshi lo lare. Tanne konain, di khanda ko yi ha, de ne pedo, tan ku lare, Kanda Guji Sura, me on Chile Samalu, Pionira Bono. Tanikwe de Nedo, Takaku Milioga de Bulu, Timane Niguera a Jamia Layen La Niguera a Jamia Layen La De Ne Yua de Jain La Ya Barome, Que Damayabu. Ni kwere a chindi miyayen no di nebe de chi mapimini layame di kana guji hola du gande kong kondo kana gu ala banshin pite uriya bada nama manu da loge hori lulo gaji nai manu zanana shishi damyado luro a ayusa ate di lagong Unosa ascendi lagoni yadi, O me yin yoga, tani de chaso yo yu ni babi. Tiniwa uni nat in the maya, atene ascendiga, tani de chaso yo yo no yu la jinjang dalian. Don't shant the nama adred nambi, hodi lesson beauty de uleve ni yadi, tani de tani, so yo yo no biro yugea babi. Isa yaku zainadara, hodi din the maya kana gojia, chi ne do mabe, o men yin yo yu ne di, adi sense madwepia babiro e. Chinama. Chinamaya kana gojigo, didi chanja the di. What he ya pianyami pian sanse biro chile dama. Mauni ye sagata long pure bidai, o me yin yo drepego, pion leni de. Elilo pion leni de kana gojigo, tam bori ji maswa, bong bobiro, mauni ya lesson babiro, a chiku, chikwin panye, mauni ha eta ma manate nalu pioma. Akuaga, nado, napa, nado, naku, manate nalu mauniu, ma piova ne cinema. Every young man got a who are a tinewne, never own. Don't ye dine, swaggy magine, geno ye a jew, myogo bido, dilu de yaramavinibian, lunch on piana, ding up as ule, bawale. The chainunga, hodima, namarone, a tune gere, udia pada, mensura, mongibe, a good dowered in the nabima. Nasi de ni kandani yabi, gari di mongi labura, dajon, din cinema, a good yatare, kanda goji ha. Majado a chema, de gindiane, yin sanyama, pide dre, atima ugema, danari puba, de lari santema, the mada wiba danari, juda, ato birone, di kanda go son, dandra pian yame kia, di de maninjabe, mauni yonere, nabun tanam yugo, yon name barelu, lanjong pima dwaula pidwala, davian, di zaka, di diago, goga. Pian le ko khanda phisin ne tong tat lai yin ma ni ra la ma ni ra la da jaung di ni tia ga ba tia lu rue sin sa cha akhu le pian ya do ma phit lo di khanda swon pi do le tandara pian ya me tandara pian ya me khi di te ma nain cha bo so yin kan a lou lou ya ma la nyan a lou lou ya ma la ta cha nyan la vipadana nyan la Adi vipadana nyan sura tacha re shaya mala khanda re shaya mala taya sha kuma twi da phin athe khanda la tabo khanda
ဒါဖြင့်သဘောခန္ဓာသည်တခြားမိပေါ်တာလားအထဲမိပေါ်တာလားအထဲမိပေါ်တာပါဗျာဒါဖြင့်အတုံးအခဲမမြင်သည်နှင့်သဘောကိုမြင်အောင်ကြည့်ဆိုကြပါစို့ဘယ်ဘယ်ဒူးကညောင်းနေဆိုရင်ဒူးမကြည့်နဲ့ဒူးကအတုံးခဲဒူးမိပေါ်တဲ့ညောင်းတာလေးကတခြားလားသဘောလားသဘောပါဗျာဒူးကပါပါလေအတုံးအခဲပညာအတုံးခဲပညာဒူးကြီးအမလေးညောင်းလိုက်တာဖြစ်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 အမလေးညောင်းလိုက်တာဖြစ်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 တော့မရှိနဲ့အထဲအတုံးအခဲအဲ့ဒီဒူးမိပေါ်တဲ့ဘာလေးတော့ညောင်းတဲ့သဘောလေးအဲ့ဒါလေးကကြာရှည်တည်တတ်နေတာလားအခုဖြစ်အခုပြည့်နေတာလားတခြားပြက်တာလားသဘောဓမ္မလေးပြက်နေတာလားသဘောဓမ္မလေးပြက်နေပါဘူးခါကအောင့်နေဆိုခါမကြည့်နဲ့ခါကအတုံးအခဲခါမိပေါ်တဲ့အောင့်တဲ့သဘောလေးကြည့်ရမှာခါကအထဲအတုံးခဲသူ့မိပေါ်တဲ့ဘာကိုကြည့်ရမှာအောင့်တဲ့သဘောလေးအဲ့ဒီအောင့်တဲ့သဘောလေးကပို့ပြီးတော့အောင့်ရင်အောင့်သွားပို့ပြီးတော့အောင့်နေဆိုရင်ရိုးရိုးအောင့်တာလေးကဖြစ်ပြီးတော့ပို့ပြီးတော့အောင်နာလေးကအစားထိုးတာဒါပြန်အောင်နာသည်ပုဂ္ဂိုလ်တတ္တဝါလားယုတ်တရားလားယုတ်တရားပါအောင်တယ်လို့သိတာကပုဂ္ဂိုလ်တတ္တဝါကသိတာလားနန္တရားကသိတာလားတရားပါဒါတဲ့အောင်နဲ့ယုတ်တရားသည်တခြားလားပရမတ်လားပရမတ်အောင်တယ်လို့သိတဲ့နန္တရားသည်တခြားလားပရမတ်လားဒါပြန်ယုတ်ပရမတ်နံပါရမပရမတ္ထကိုရှုမှဝိပဿနာနော်ပညာကိုခွာရမှာမဟုတ်လားအတုံးအခဲဖြစ်တဲ့ခါဆိုတဲ့ပညာကိုခွာအဲ့ဒီမှာအောင့်တဲ့သဘောလေးကြည့်တော့အဲ့ဒီသဘောလေးကကင်ဆွဲထားလို့ရတာလားခုဖြစ်ခုပြက်နေတာလားအဲ့ဒါတရားနဲ့ကြည်တာလားညံနဲ့ကြည်တာလားညံနဲ့ကြည်တာခေါင်းကကြိုက်တယ်ဆိုခေါင်းမကြည်နဲ့ကြိုက်တဲ့သဘောလေးကြည့်အဲ့ဒီကြိုက်တဲ့သဘောပဲသင်ကြည့်တယ်ကြိုက်တဲ့သဘောလေးမရှိတော့ဘူးပြက်သွားပြီဆိုတဲ့အတဘောတိရအောင်ကြည့်ရှင်တော်ရှင်းရလားရှိတာတွေ့ရမှာလားမရှိတာတွေ့ရမှာလားရှိတာတွေ့ရမှာဩရှိရာကနေမရှိတာနော်ဘာပါလဲရှိရာကနေမရှိတာမရှိရာကနေမရှိတာမဟုတ်ပါနဲ့ရှိရာကနေမရှိတာမရှိတာလေးတွေ့မှာတခြားသီလဝိပဿနာသီလဝိပဿနာကံနဲ့သိတာလားဉာဏ်နဲ့သိတာလားခေါင်းမကြည့်နဲ့ကြိုက်တဲ့သဘောကြည့်အဲ့ဒီကြိုက်တဲ့သဘောဒီတခြားမိပေါ်တာလားခေါင်းမိပေါ်တာလားကောင်းကအထဲအလုံးခဲဟုတ်ပြီနော်အဲ့ဒါကိုမကြည့်နဲ့သူ့မိပေါ်တဲ့ကြိုက်တဲ့သဘောကိုကြည့်ရမှာရှင်ကိုရှင်းရလားအဲ့ကြိုက်တဲ့သဘောလေးကအကြာကြီးလားခုဖြစ်ခုပြက်လားဒါဖြင့်ကြိုက်တာကယုတ်ကြိုက်တယ်လို့သိတာကနံဒါဖြင့်ယုတ်နဲ့နံပဲရှိတာပဲပရမတ်နဲ့ကြည့်လိုက်တော့ဘာနဲ့ပါပဲယုတ်ပရမတ်နံပရမတ်ပဲရှိတာဒါဖြင့်အခုပေါ်တဲ့ယုတ်ပရမတ်လေးကလည်းအခုပေါ်အခုပြက်အခုတိတဲ့နံပါရမလေးကလည်းအခုပေါ်အခုပြက်တယ်လို့ပြက်တာလေးတိလိုက်တာဒီအဲ့ဒီတိလုံးလေးကတခြားလားမက်လားတခြားမက်လားဝိပဿနာမက်လားရှင်တော်ရှင်ရလားအဲ့ဒီလိုတိလုံးလေးဖြင့်တိနေတာဒီတခြားအတိလားသစ္စာအတိလားသစ္စာအတိပါဗျာတခြားမိတိတာလားခန္ဓာမိပေါ်တာတွေတိတာလားခန္ဓာမိပေါ်ပါဗျာဒါပြင်ယုတ်ဓမ္မနံဓမ္မယုတ်ပရမနံပရမယုတ်ခန္ဓာနံခန္ဓာဘေဟာပေါ်ပေါ်ဖြစ်ပြီးပြက်တာဖြစ်သောကြောင့်ဘာသစ္စာတုံးဘာသစ္စာပါဗျာတိတဲ့ဉာဏ်ကဘာသစ္စာပါဗျာနောင်ခန္ဓာမပေါ်တာကဘာသစ္စာတည်သွားတာကဘာသစ္စာသစ္စာလေးချက်ဆိုင်အချိန်ကပ်ပြီးမို့တုံမေတင်တရားနာပရိသတ်ပေါင်သူတော်ကောင်းတို့သည်အဘမဒေနမမိမလယောမပောစာသောအဘမဒလူခေါ်တဲ့တတိတရားဖြင့်တမ္ပါဒေထကိုစီကိုငါပြည့်စုံအောင်အထုံနိုင်ကြပါစေကုန်တတိဤတွင်မဲ့လူတွေစဉ်းစားကြသူတဲ့တရားကိုကျေးဇူးဆက်လို့ပြပါပြီ